အားလုံးမင်္ဂလာပါ My OSM မှာကြိုဆိုပါရစေ။ဒီဗီဒီယိုမှာကတော့ OpenStreetMap အကြောင်းကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်။ OpenStreetMap ဆိုတာကတော့ကမ္ဘာတစ်ဝန်းလုံးမှာရှိတဲ့မြေပုံချက်လက်တွေကိုပြည်သူမဆိုလွတ်လပ်စွာကြည့်ရှုခြင်းဖြည့်စွက်ခြင်းနဲ့အသုံးပြုခြင်းတွေကိုအခမဲ့ဆောင်ရွက်နိုင်တဲ့ platform တစ်ခုပဲဖြစ်ပါတယ်။မြေပုံလောကရဲ့ Wikipedia လို့လည်းအသိအမှတ်ပြုထားကြပါတယ်။ OpenStreetMap ရဲ့အဓိကထူးခြားချက်တွေကတော့ Open source ဖြစ်တဲ့အတွက် data တွေကိုအခမဲ့ရယူနိုင်တာမှကပဲအသုံးပြုမှုကန့်သတ်ချက်နည်းငယ်ပဲရှိတဲ့အတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေစီးပွားရေးလုပ်ငန်းတွေနဲ့အစိုးရဌာနတွေအတွက်ပါအလုံးနဲ့သုံးဝင်ပါတယ်။ data တစ်ခုချင်းစီရဲ့မတူညီတဲ့လိုအပ်ချက်တွေအရကြောင်းစေယုံလက်မဆက်သွယ်ရေးနဲ့အခြားအရေးကြီးတဲ့စာအုပ်တွေကို data ကံတွေကကိုယ်တိုင်မြေပုံပေါ်မှာအသေးစိတ်ဖြည့်စွက်နိုင်တာဖြစ်တဲ့အတွက်အချက်လက်တွေကိုပို့ပြီးတော့ပြည်စုံစေပါတယ်။တဘာဝဘေးအန္တရာယ်ကယ်ဆယ်ရေးလုပ်ငန်းတွေမှာဂျိုတုတပ်ပုံတွေကိုအခြေခံပြီးမြေပုံချက်လက်တွေကိုညင်မြန်စွာရေးဆွဲနိုင်တဲ့အတွက်ကယ်ဆယ်ရေးပစ္စည်းတွေပို့ဆောင်ခြင်းလုပ်ငန်းကြီးနိုင်ခြင်းစတာတွေမှာအဓိကထောက်ကူပြုတဲ့ platform တစ်ခုလည်းဖြစ်ပါတယ်။လုပ်ငန်းရှင်တွေအနေနဲ့လည်းရင်းလမ်းကြောင်းပြစနစ် navigation အများပြည်သူသွားလာရေး application တွေနဲ့ဒီနေရာပြမြေပုံတွေမှာ OSM data ကိုဆက်ပြတ်အသုံးပြုရရှိပါတယ်။ OpenStreetMap စတင်ပေါ်ပေါက်လာကတော့2004ခုနှစ်မှာဗြိတိန်နိုင်ငံက State Coast ကစတင်ပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာကတော့ကမ္ဘာတစ်ဝန်းလုံးမှာရှိတဲ့စေတနာဝန်ထမ်းပေါင်းတန်ပေါင်းများစွာကဝိုင်းဝန်းပြီးတော့တိစောက်ပြင်ဆင်လေးရှိတဲ့အတွက် data တွေကအမြဲ update ဖြစ်နေတာဖြစ်ပါတယ်။ OpenStreetMap မှာမိမိတို့ကိုယ်တိုင်ပါဝင်ကူညီနိုင်မယ့်နည်းလမ်းတွေလည်းရှိပါတယ်။စိတ်ပါဝင်စားတဲ့မိသူမဆိုစေတနာဝန်ထမ်းဖြစ်ပါဝင်နိုင်ပါတယ်။ GPS ကိရိယာဖုန်းရဲ့ application တွေကိုအသုံးပြုပြီးတော့ပဲဖြစ်ဖြစ်ဂျိုတုတပ်ပုံတွေကိုအခြေခံပြီးတော့ပဲဖြစ်ဖြစ်နောက်တစ်ခုကတော့မိမိတို့ရဲ့ local knowledge တွေကိုအခြေခံပြီးတော့ပဲဖြစ်ဖြစ်အချက်လက်တွေကိုဝင်ရောက်ဖြည့်စွက်နိုင်ပါတယ်။ OpenStreetMap အကောင့်တစ်ခုကို register လုပ်ပြီးတော့ instruction အတိုင်းလိုက်ပြီးတော့ဆောင်ရွက်လိုက်ရုံနဲ့လွယ်တကူစတင်နိုင်မှာဖြစ်ပါတယ်။ဒါဆိုရင်တော့မိတ်ဆွေတို့ကိုယ်တိုင် OpenStreetMap အကောင့်ကိုဖွင့်ပြီးတော့စတင်ပြီးတော့ contribute လုပ်နိုင်ဖြစ်ပါတယ်နော်။နောက်ထပ် OpenStreetMap နဲ့ပတ်သက်တဲ့ knowledge sharing video တွေကိုတင်သွားမှာဖြစ်တဲ့အတွက်ငါတို့ရဲ့ My OSM channel လေးကို follow လုပ်ထားပေးပါအောင်နော်။နောက်ထပ် video တွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။